17ငယ်16အားဒါမနစ်ဖြစ်တယ်အရေးကြီးညနေချိန်ညနေတင်မယ်ဒီပြဲ17 16ထိုပြည်ကိုမအားဖိလေကောင်းကင်ပြည်ကြီးဟူသောတာရီမြတ်သောပြည်ကိုတောင်းတချင်းရှိကြ၏တာရီမြတ်သောပြည်ခန္ဓာပြည်လာပါပြီလေကောင်းကင်ပြည်ဘယ်လိုလဲအဲ့ဒါအာဗြဟံကျမ်းရှင်မွေးပါစေဟာဒီပြောရစားကတာရီမြတ်သောဆိုတာတို့တိထားလောက်တာတာရီမြတ်သောအရာရှိတယ်နော်ဒီနေ့ကျွန်တော်ယုံကြည်သူတွေကခင်ဗျာပြောလိုက်ပါခင်ဗျာတကယ်ချင်းကိုဘေးကတကယ်ချင်းပြောလိုက်ပါခင်ဗျာတာရင်မြတ်သောရာကိုခံစားတာခင်ဗျာပဲဖြစ်တယ်ပြောပါခင်ဗျာဒီတာရင်မြတ်သောရာကိုခံစားလို့ဖြစ်တယ်ပြောလိုက်ပါဦးဘယ်ကြီးဆိုကြောင်းလဲခင်ယေရှုကြီးဆိုခင်ဗျာတာရင်မြတ်သောအရာကိုခံစားဟာနပြောတော့တင်ပေးရတာဆောက်ကောင်းတဲ့အရာရှင်ပြဲကဖြစ်ပြတမန်ဟောင်းရှောင်းလုံးကညီတွားတော့လမ်းပိတ်နေတဲ့အရာတွေအားလုံးကိုဒီနေ့ခင်ယေရှုပြရပြီအရှိကိုဖြစ်တဲ့အရာကိုယေရှုပြတာရင့်မြတ်သောအရာဖြစ်စေအဲ့တာရဲ့မြတ်သောအရာကိုဘုရားပေးတယ်ကျွန်တော်တို့ပြတာငါတို့မပါပဲစုံချင်းတော့မရောက်ဘူးဟုတ်ရတွေ့ငါတို့ကိုဘုရားကစောင့်နေတယ်ကျွန်တော်ပေးချင်လို့ကျွန်တော်လည်းခံစားစေချင်လို့ဘိုးဘေးကိုမပေးသေးပဲနဲ့ဒီပြစစ်တဲ့တောက်ဆုံးမှာဟုတ်လားဒီပြစစ်တဲ့တောက်ဆုံးမှာပြောလဲငါတို့မပါပဲဒီပြ40မှာလဲဆိုပါထိုတို့သည်ငါတို့မပါပဲစုံလင်ချင်းတို့မရောက်ရပြီကြောင်းဘုရားသခင်သည်ငါတို့အဖို့လုံးကတာ၍မြတ်သောယေရှုကျန်စီတော်သည်ငါတို့မပါနေပဲနဲ့ဘိုးဘေးတွေကသူတို့ပဲယူသွားတယ်မဟုတ်ဘူးငါတို့ကိုဆောက်နေတာတာရင်မြတ်သောယေရှုပါကျွန်တော်တို့ကဘိုးဘေးနဲ့ပုံတော့ပြတ်တယ်တာရင်မြတ်သောယေရှုကိုငါတို့ဘုရားကျန်စီဒီမှာလဲတာရင်မြတ်သောယေရှုကြီးစားကျန်စာမှာအအောစရာအလုပ်လုပ်တဲ့ပုံစံကိုပြောပြမယ်မလေးရှားမှာအမေရိကန်မှာအခုတနာရီလုပ်ရင်$15ရဖို့တဲ့အခုတမန်တော်ကမဲဆွဲတယ်အခုမတိုင်းရွေးကောက်ပွဲရှိသူတွေကလင်ဒန်နဲ့အပြိုင်တို့ရဲ့ပါတီဒီမိုရဲတဲ့ပါတီကအသက်ကြီးပြီး83နှစ်ရှိတဲ့အမတ်နောက်တူကအခုသူ့ဖက်ကိုကလင်ဒန်ဖက်ကတမန်တော်လောက်ဖြစ်မလားသူဖြစ်မလားမသိသေးဘူးသူကဘာနဲ့မဲဆွဲတယ်ကျွန်တော်ဒါတမန်တော်ဖြစ်ခဲ့တနင်္လာနေ့အခါကို$15ရအောင်ချမ်းသာတဲ့လူအခုပူဆောင်စေပြီးဆင်းရဲတဲ့လူပတ်စံပူရအောင်လုပ်ပေးမယ်ဆိုလူရတော့ချဟုတ်လားဒါက$15ဆိုမနေဘူးလေဟုတ်လားစင်တယ်လို့$150ဆိုတော့လေ$4,500စိုးရီတော့အဲ့ဒါနဲ့ဒီလိုထုတ်ဖို့ဆက်ဆောင်တကယ်ယေရှုကတော့အဲ့လိုမပြောဘူးသူရဲ့ဥပမာကမနဲ့လိုက်လဲတကြဆက်လိုက်လဲပါလေနေ့လေလိုက်လဲနောက်ဆုံး9နိုင်တနိုင်ပဲကျွန်တော်လည်း6နိုင်ဆိုတိတ်ဘူး9နိုင်လာလည်းဘယ်လောက်ပဲလဲအဲ့ဒါလည်းတကြပြီးတော့အလုပ်ရှင်ကရေစောကတကြဟိုပထမဆုံးတနိုင်ပဲလို့တကြပြီးတော့ပထမသူကစစ်ဆိုတော့ပေါ်ပတရားဟုတ်ဟမ်ဘာလို့မတရားလဲကျွန်တော်တို့ကလောက်ရတာဆယ်နာလောက်ပြီးတော့တနိုင်လောက်ရတော့ကိုတော့အတူတူပေးတယ်ဆိုတော့တမတရားဟုတ်ဟဲ့မင်းကငါပြောပြလေတကြပေးမယ်တရားလို့ဆိုတာတကြပေးမယ်ဒီနိုင်တပြပေးမယ်မင်းလက်ခံသလားလက်ခံလို့မင်းသဘောတူခဲ့တာလေအဲ့ဒါကတော့တနိုင်ပဲလို့တကြရလို့ဆိုတာငါသဘောကောင်းလို့မင်းငါ့ကိုပြန်ပုံကြွားသလားငါသဘောကောင်းတယ်ငါပြေးချင်လို့ပေးတာလေခင်ဗျားကတနိုင်ပဲလုပ်ရတယ်လို့နော်ခင်ဗျားကနောက်ဆုံးမှာအလုပ်ဝင်နေတယ်ဟာလေလုယာနောက်ဆုံးတော့အရင်တော့လူတွေခင်ဗျားနဲ့အတူတူရမှာဒါဆိုတော့ငါတို့အတွက်တာရင်မြတ်သောယေရှုကိုတကယ်ခင်ဗျားကတကယ်ဘယ်လိုလဲအားနာဖို့တော့ကောင်းတယ်ကျွန်တော်ကတာရင်မြတ်သောယေရှုတော့နည်းနည်းပဲလှုပ်ရှင်ရှိတယ်အဲ့ဒါကိုမအားသေးဘူးဆိုတော့ဘာပြောစရာကောင်းလဲကျွန်တော်တို့မပါဘဲနဲ့ဖះမဆုံးဘူးသူကစောင့်နေတာကျွန်တော်ကိုစောင့်နေရရှိတို့ကကျွန်တော်မပါဘဲနဲ့မဆုံးဘူးတာရင်မြတ်သောယေရှုကိုကျွန်တော်တို့ရလို့ကတနိုင်တော့မရှိတော့ချီဆောင်ကြည့်နေတာအောင်ကျွန်တော်အားလုံးကဒီနေ့မှာအဲ့တော့မြင်သလားကျွန်တော်မြင်သလားမမြင်ဘူးနော်အဲ့လိုမြင်နိုင်ဖို့ဖះနဲ့မိသားဖိတ်မျက်ချင်မပြတ်စေနဲ့
ติพายเนี่ยลงอ่ะตู้กูแค่เอาไปดูปัดขาตลาดตะเคียนชื่อกูชื่ออะไรตู้เนี่ยลงไปชื่ออะไรไอ้สุดาแท้ยากูตัวชี้จ่าเราแบบมาชื่อเลยมาเตียมูรู้ตัวเดียวไปชื่อพยาปีไม่หากับกูเนี่ยแบบนี้หรอสมองอะไรนั่นเลยนะโอ้มาเตียจะเป็นชื่อมาสิมาชื่อเราพยาตะตีพันมาตะเคียนเยซูพยาเรียกมาไทยเนี่ยตะเคียนเยซูเป็นสิ่งที่ดาจังดีนี่มาได้สิมางานรู้ดีมันเริ่มในโลกในงานกูยาดีพี่ช่วยแต่สมัยรอบไหนยาดีพี่สมัยรอบไหนใจตัวสาจะมาส่งรู้ละฮัลโหลแป๊บเดี๋ยวสนิทตัวเส้นก็พัดยาวเดี๋ยวมีอะไรพัดยาวเลยเดี๋ยวสนิทอันนี้ก็เส้นก็ยาวบอกสวยนะมาเลยพี่น้องที่มาอะไรเนี่ยนี่ยังเต็มไปแล้วขันยาเจ้าเยือนโตตะบอเนี่ยพยาตะเกียบเรียกมาจากปุ๊บยังไม่พยาตะเกียบรู้ยังไม่ปุ๊บพอสัสละขันยาละขันยาจะมาจินยูเลซ่าอ่อนอ่ะพยาตะเกียบไทยตัดกูเว้ยไทยโตพยาจีสุดเต็งไทยโตพยาชิมวยมังกรในน้องวุฒิยายะมหแต่แกชิมวยปุ๊บไปปุ๊บไทยตัดน้องพยาพี่ละดายังรู้มันเรื่องในงานว่ายาดับยาในอัตเวเจ้าจะรู้ลูกชิ้นตั้งในเราไม่ชิดตัวเจ้าแต่ที่พังแกดูไม่รู้ที่เจ้าไหนจะรู้ว่าไม่รู้เจ้าไหนอะไรเปล่าจ้าดาเปล่าเลยไม่มาเปล่าเลยอะไรไม่ดีหรอกเฮียเสน่ห์เงินในพัดเจ้า有你辛苦。4月送人四龙多，可以修谢谢套修加工案。不对，我记得没嘞？也修个过。是继续来干嘛？把别人来，但可以修是继续把别人，别弄不搞了。可以，但得盘路呗，看到哪来呗？哈利路亚。都有给那包的路，包不是都不地路。chắc con này làm cho nó tin, tụi tất đi khăn này, tụi téo khó này, tụi nó ghé, xích xuống nó ghé này bọc này, tí này lướt đò mất đi cả, lướt đò giao qua đây cả mà, cho nó đi, mà đi ăn chăng là phá mình này, tất đi phang đồ, hay ác của sò qua này, dùng chú đi đua rồi lướt đò theo khó là tất đi phang đồ, khó là đấy cả mà, téo khăn téo lúc khó là đấy. Kalau kalau deh, dia akan dia kalau teman orang kayak kong, teman orang kayak kong, oh teman orang kayak chow, teman orang kayak chow angge, senema, dunia kalau kau aji ke jam itu siapa kalau kau lusoi, tapi pantanul, lah tapi pansuye lu dulu pujai lu dulu soal lu nenek ni lah mian lah, ya tu cita lah, ya tu tidak lah, lu dulu tu pujai lah, nan tiada lagi no. လွတ်တော်ရှိမှာတရားစင်တာမမှန်တော့တဲ့ဒီလိုကိုခေါ်ရဤသူဤတန်ရှင်တော်အယဌာနတော်နဲ့ပြည့်တရားတော်ကိုလူကြီးအစီအစဉ်ပြောဆိုနေပါ၏နာဆင်မြတ်ယေရှုသည်အယဌာနတော်ကိုဖြစ်စေငါတို့၌မောရှင်အပ်ပြီးတော့ထုံးဒီကိုတွေကိုပြောင်းလဲစေပြီးဤသူဆိုဒီကိုကျွန်တော်တို့ကြားရပါဘူးတက်တည်ခံကြ၏လွတ်တော်ရှိမှာဖတ်ကြောက်ဆက်ပြီးတော့လွတ်တော်နိုင်ထိုင်လဲရှိတော်သူပေါ်လို့ဒီမှာခဏနာအောင်လက်စပါလွတ်တော်၌ထိုင်လဲရှိတော်သူအပေါင်းတို့သည်တတိဖန်ကိုစစ်စစ်ကြည့်ရှိလေတနာကြလေဤတနာလားနာပါလေဒုက္ခများမဖြစ်နဲ့နက်ကလေးချက်ကလေးဖြစ်သွားပြီဒုက္ခများဘာလောက်မှမသိတော့ဘူးတနာကြလို့ပြောတာလွတ်တော်ရှိမှရောက်သွားတဲ့ခါမှာလူတွေကကြည့်လိုက်တဲ့ခါမှာဟောတဲ့တတိဖန်ကိုကြည့်တဲ့ခါမှာသူ့ရဲ့မျက်နှာဒီတနာစရာအဲ့လိုပြောได้สมัครคุยกันนาดีก้องกินตะมาอีမျက်နာကဲ့သို့ဖြစ်တယ်
မျက်နှာကဲ့သို့ ရရှိမောကြီးပါစေ အာမင် ခင်ဗျားမျက်နှာကိုဒီနေ့ကြည့်လိုက်ပါလို့လေမက်ကဂျစ်စင်ပုံစံဟုတ်လို့လားကျွန်တော်ရဲ့မျက်နှာကဘယ်လိုမျက်နှာမျိုးလဲဟုတ်ရှိပါအနားဆရာလေးနော်ဘယ်သူကငါ့ကိုဟုတ်ပါတယ်ကျွန်တော်လည်းခလေးထားရအောင်ကြည့်ရတဲ့ထားတော့ရေးလာမျက်နှာလေးဘယ်လိုမျက်နှာမျိုးလဲဟောင်းမြန်မာမျက်နှာဟုတ်ကလားအနားဆရာမျက်နှာဖြစ်တယ်ဒီနေ့ခင်ဗျားကိုယူလိုက်စပါခင်ဗျားကောင်းမြတ်နိုင်ငံသားဖြစ်တယ်ဟာလေလုယာမတုံလုံနိုင်သောနိုင်ငံပိုင်ရှင်တွေဖြစ်တော့ကြောင့်ခင်ဗျားမျက်နှာကတတိဖန်လို့ဖြစ်ရမယ်နော်ကောင်းမြတ်မျက်နှာဆိုဘယ်လိုမျိုးလဲညှိုးငယ်တဲ့ဟာလားရှင်တဲ့ဟာလားအရာဟာလုံးကိုကျွန်တော်လေးအဲ့ဒါကိုကြည့်ပြီးတော့ကျွန်တော်ရဲ့တခါကျကျွန်တော်ယူတယ်တမာတရားမသိတော့လေဖယားနဲ့မိသားမခွဲတော့ကိုတထေးသားမသိတဲ့သူလိုဟုတ်လားနော်အမပိုင်ဆိုင်မှုမရှိတဲ့တရောင်းစားလူပဲမျက်နှာကနေရာတိုင်းဒီနေ့ကစာပြီးခင်ဗျာကောင်းကင်နိုင်ငံကမတုံလုံးနိုင်တဲ့နိုင်ငံရတော့တာရဲ့မြတ်တော်ရာကိုခင်ဗျာခံစားတဲ့လူကြောင့်ပြောခင်ဗျာမျက်နှာတတိဖန်မျက်နှာလို့ဖြစ်ဖို့ဘုရားလို့ရှိတယ်အာမင်တို့ကိုကြည့်တဲ့အခါမှာကောင်းကင်တမန်တော်ကိုတနာဆရာလေးနဲ့တည်သွားတာမဟုတ်ဘူးပြောတဲ့စကားကိုတော့ခွင့်လို့ပြပါကြည့်ပါဖယားလည်းအမတကယ်ထိုင်နေတယ်သူရဲ့မျက်လုံးသူရဲ့တတာအားလုံးကသူ့ကိုခဲနဲ့ပေါက်တဲ့လူကိုမကြည့်ဒီနေ့ခင်ဗျားရဲ့မျက်လုံးခင်ဗျားတတာကအထက်ရကိုခင်ဗျားရဲ့ရာထူးခင်ဗျားအရာခင်ဗျားကြည့်မယ်ဆိုရင်တော့လောကသားကိုကြည့်နေအမောဒီနေ့တော်တော်များများတမန်တရားတည်တဲ့ခရိယာတွေကိုဒီများတွေကအအော်တာလို့ရှိတယ်ခရိယာတွေက Facebook မှာကျွန်တော်ဥဒါရှိတယ် IS ရအတက်ခံနေတယ်ပြုံးလေးနဲ့တည်လို့ရှိမရှိလားပြုံးလေးနဲ့အတက်ခံနေသူလေဘင်းသူတို့ကတမန်တရားမတိခဲ့ဘူးဆိုရင်တို့ခံနိုင်မှာမဟုတ်ဘူးနော်တကယ်ယေရှုကိုညင်မလားညင်မယ်ဆိုရင်မင်းကိုမတတ်တော်ဘူးဆိုတာချင်းချောင်းတဲ့အတက်ခံလဲခံမစေဆိုတော့ပြုံးလေးနဲ့တည်တဲ့သူတွေဟာတမန်တရားမတိခဲ့ဘယ်တော့တနာဆက်တော့လဲဒါပေမဲ့သူတို့ရဲ့မျက်နှာတွေကကောင်းနေမှာအများကြီးပဲမလေးဒီသတင်းစာဖတ်တဲ့ခါမှာလည်းဘယ်နိုင်ငံလဲနော်အာဖရိကနိုင်ငံမှာနော်ဟိုအသက်ခါတာကြားဘူးလားကျောင်းသားတွေကရောက်150တက်သွားတာနော်နေရာတိုင်းမှာအဲ့လိုဖြစ်နေပြီ။ဒါကြောင့်ဒီနေ့မှာပါတိဖို့လဲဆိုတော့ခင်ဗျားဟာဘာလို့လဲခင်ဗျားရဲ့အရိုက်ရာပါလဲခင်ဗျားဟာတာရီပြတ်တော့နေရာမှာဖယားကခင်ဗျားကိုထပ်ထားတယ်ယေရှုခရစ်ကြီးဆိုတာပဲရှိတယ်ဆိုတော့တို့သဘောပေါက်ဖို့အဲ့တော့သဘောပေါက်ဖို့ဆိုရင်ခင်ဗျားဘဝကခင်ဗျားမျက်နှာကိုကြည့်တဲ့အခါမှာတရားဆက်တယ်တရားဖို့ဒီနေ့တမန်တော်ဟိတ်ကိုအငယ်54-55ဖတ်ကြအောင်ခကြီးကို54-55ထိုစကားကြားရင်နှလုံးကွဲပြတ်မတတ်ဖြစ်တတိဖာနဲ့အန်တွားခဲ့ခြင်းကိုပြုကြ၏သူဒီလေတန်ရှင်တော်ဝင်လာဖြစ်တဲ့ဖြင့်ကောင်းကင်သို့စစ်စစ်ချစ်တော်၏ဖယားသခင်ဘုန်းတော်လည်းကောင်းဖယားသခင်ချစ်တော်မေဆွေကောင်းကင်ကိုစစ်စစ်ကြည့်ရှုခင်ဗျားဘလို့ကြည့်ပါလဲခင်ဗျားဘလို့စစ်စစ်ကြည့်ပါလဲကျွန်တော်ဘလို့စစ်စစ်ကြည့်အောင်ဒါဆိုတော့သခင်ယေရှုကိုစစ်စစ်ကြည့်ရှုကြအောင်စစ်စစ်ကြည့်ရှုကြတာဘာပြောတယ်လဲဒီပြည့်ဒါကြောင့်မို့ဒီနေ့ပြန်ရေးမယ်ဒီပြည့်စစ်စစ်အငယ်စစ်ရှိမလုံနိုင်တော့ဗါလဲမလုံနိုင်တော့နိုင်ငံကိုဗါလဲရမယ်ဖြစ်ရရဒီဖြစ်ရလားရလိမ့်မယ်လားရပြီလားရပြီဖြစ်တော့ကျွန်တော်ဘုရုစစ်စစ်ကြည့်ရမလဲခွတ်တော်တခင်ယေရှုကိုစစ်စစ်ကြည့်လို့ယုံကြည်ခြင်းကအစအဥစီ၍ယုံကြည်ခြင်းကိုပါလဲစာဦးစီစစုံလင်စေတဲ့တခင်ယေရှုကိုစုံလင်စေနိုင်တဲ့စုံလင်ခြင်းရှိသောတခင်ယေရှုကစုံလင်ခြင်းကိုခင်ဗျားပို့ဆောင်တယ်စုံလင်စေတဲ့တခင်ယေရှုကိုစစ်စစ်ကြည့်ပါတခင်ယေရှုကြည့်တဲ့အခါမှာတခင်ယေရှုကိုဘယ်လိုပုဂ္ဂိုလ်မလဲတခင်ယေရှုကတည်ပြီးတော့ပျောက်သွားတဲ့ပုဂ္ဂိုလ်လားထားမြောက်တဲ့ပုဂ္ဂိုလ်လားထားမြောက်တဲ့ပုဂ္ဂိုလ်တ
ปฏิภาณบรรลุจิตเลยตะกี้ชูซีจิตลำจิตละ ရှိပါလေ เห็นแล้วไม่เอาละตะกี้ชูไทยนี่ละมัตยานี่ละจะรู้ว่าบรรลุจิตก็รอดเลยโต้อันเงี้ยตะกี้โต้เนี่ยเนี่ยพับไปหาอะไรทั่วโลกไปทั่วโลกเนี่ยจะว่าเลี้ยวซีจีอ่ะเนาะตะกี้ชูซีจีอ่ะเด็กขันจีบอกว่าอะไรก็รอดเลยโต้อันเงี้ยตะกี้แค่โซ่แค่มีดีได้ ဒီတို့ဒီခရစ်တော်နဲ့အတူထားမြတ်ကြသည်မှန် ဟုတ်ပြီခရစ်တော်နဲ့သူထားတော့ဗျာအတူတည်းတဲ့အတူရှင်မြန်ထားမြောက်ကြတယ်မှာခရစ်တော်နဲ့သူကားလိုက်မှာတည်တယ်ခရစ်တော်နဲ့သူတကြိုတယ်ခရစ်တော်နဲ့သူထားမြောက်ကြတယ်မှန်လေသူကတိုက်တွန်းထားတဲ့စကလုံးပမာစပတဲ့အေးကြီးတယ်နော်အင်္ဂလိပ်လိုဖတ်မယ်ဆိုရင်ခရစ်တော်နဲ့သူထားမြောက်ကြတယ်မဟုတ်လားမှန်တယ်မဟုတ်လားမှန်တယ်ဆိုရင်မလုပ်မလဲမှန်မလားအတူထားမြောက်ကြဒီပါလေမှန်တယ်ဆိုရင်မှန်တယ်ကွာဒါချီမောင်မှန်တယ်ဆိုရင်မလုပ်မလဲနင်မလားရှောင်းမလား ရှောင်း သူတို့ပဲယူနေခရစ်တော်ကထားမြောက်ကြတယ်မှန်တယ်ဆိုရင်ဆက်ဖတ်ကြပါရဲ့သားလေ ရသည်လက်ရတော်ဘက်မှာခရစ်တော်သည်ထိုင်နေတော်မူရာအရင်၌ရှိသောအထက်အရာတို့ကိုရှာကြတော့ ဟုတ်ပြီအထက်အရာကိုပဲရှာပါပြီးတော့ဒီတရားကို ဒီပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြ ဒီ နှင့် ကြီးအရာတို့ကိုမဆွဲလန်းနဲ့ဘာလဲမဆွဲအောင်လဲ အထက်အရာတို့ကိုသာဆွဲလန်း အထက်အရာထက်ရတဲ့ပတ်သက်တဲ့အမေရိကန်ကသွားရမယ့်လူတယောက်ကဒီမှာပြရတဲ့ကိုဆွဲလန်းတော့ဒါဥပမာပေးပါထက်ရအောင်ပဲဆွဲလန်းပါမြေကြီးအောင်မဆွဲလန်းနဲ့ပฏิဖန်ကစစ်ချီတကယ်ရှိတယ်မြေကြီးပေါ်မှာကြည့်လိုက်တော့စိတ်ကကြသွားမယ်သူများတွေသူ့ခဲနဲ့ပေါ့ကျင်းစဲနေတဲ့တရားစီနေတယ်အဲ့ဒါမကြည့်တော့ကျွန်တော်ခုပြောတာအတိအကျရှင်းမရှိလားကျွန်တော်ရဲ့လူကဒါညီကြီးမှနေတာစိတ်ကကောင်းနေတာကောင်းနေရပဲဒီနေ့ကျွန်တော်လောကကိုကြည့်မယ်ဆိုတော့စိတ်ပြည့်စတယ်ဒါကြောင့်မို့တင်မောလိုက်တဲ့တင်မောသားပြောကမုန်တိုင်းအကြီးတိုက်တဲ့ခါတင်မောသူကြီးကတွားလေတိုက်တဲ့အတွက်ကြောင့်တင်မောကြီးကရက်တဲ့လို့ပါတော့ရက်တိုက်ကိုတက်ဖြုတ်ပါဆိုတော့သူကတက်အပေါ်ကိုကြည့်ပြီးတက်သွားတယ်ဘယ်ကိုကြည့်ပြီးတက်သွားလဲအပေါ်တက်မဆိုဘယ်ကိုကြည့်ရမလဲကြည့်ဖို့ရက်တိုက်ဖြားဖို့ဖြုတ်ပြီးတော့ရပြီကဲပြန်ဆင်းတော့မြန်ဆင်းတော့မုန်တိုင်းကဆင်းမယ်ဆိုတော့ဘယ်ပြန်ကြည့်ရမလဲအောက်ကိုကြည့်တဲ့ခါမှာအမလီဟာရက်တိုက်ဖြားကအမြင့်ကြီးအောက်ကတော့အောက်ကိုမကြည့်ဘူးလေဒါကြောင့်အမြင့်ကိုတက်ရင်အောက်ပိတ်ကိုကြည့်တယ်ဟုတ်လားအောက်ကိုကြည့်တော့ဖြစ်နေတဲ့ခါမျက်စိမုန်းတော့ကျွန်တော်ပြုတ်ကြတော့မယ်လို့ငါဟောတဲ့ခါမှာကျွန်တော်မရတော့ဘူးတဲ့မုန်းနေပြီတဲ့လိုင်းတွေကကျွန်တော်လုပ်တဲ့ခါမှာတင်မောသူကြီးပါပဲအောက်ကိုမကြည့်နဲ့အောက်ကိုကြည့်ပြီးစင်းအဲ့ဒါမှအောက်ကိုရောက်တာအောက်ကိုကြည့်ပြီးစင်းနေစိတ်နဲ့လောကကိုရှင်များကြည့်ပြီးတော့တက်ရှင်နေဆိုဘုံတော်မယ်စိတ်တကြတော့ဒါကြောင့်မလို့ဘယ်ဝဲကြည့်ရမလဲတခင်ယေရှုစိတ်ချပါ။အားကြောင့်လည်းတခင်ယေရှုကမပြောင်းလဲတဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အာမင်။တခင်ယေရှုကဂတိတည်ရဲ့ဘုရား။အလွန်ကြီးမြတ်အဖို့ထိုက်တန်တော့အဖို့ထိုက်တော့ဂတိများကိုပေးတဲ့ဘုရား။ငါ့ကိုချစ်ပါ။ငါ့ကိုစစ်စစ်ချစ်ပါ။ပေတရုတခင်ယေရှုကိုစစ်စစ်ချစ်တဲ့အခါမှာဒီပေါ်မှာလမ်းလျှောက်ချတယ်လား။ဘာလို့ပြုတ်သွားတယ်လဲ။လိုက်တော့ပါချင်။မှန်ပါလေကျွန်တော်တို့ခါတိုင်းပတ်ဝန်းကျင်ကိုကြည့်ခံရရင်တင်များတွေကြီးပွားတာမြင်တဲ့အခါကျွန်တော်လဲချင်တာဟုတ်ပါကျွန်တော်အဲ့ဒါကိုကြည့်ဖို့ဒီပေါ်မှာရှောက်နေတယ်ပြဿနာရဲ့အပေါ်မှာခင်ဗျားရှောက်နေလို့ဆိုခင်ဗျားကိုစုံနေစေတဲ့တခင်ယေရှုရဲ့စစ်စစ်ကြီးဖြစ်တယ်။အားကြောင့်လည်းတခင်ယေရှုကမပြောင်းလဲတော့ဂတိတည်တော့အစစ်ပဲတည်တော့ဒိဋ္ဌသထာရရှိ။အော်ဒီမရှိဘူးလေ
ယေရှုတူထဲကပဲခင်ဗျားရဲ့မျှော်လင့်တာတာရည်မြတ်တော်ညာကျွန်တော်တို့တာရည်မြတ်တော်ညာဖတ်လို့မကုန်သေးဘူးတော့ကျွန်တော်အဆက်ဖြတ်လိုက်ပဲနဲ့ရောက်သွားလို့ကြည့်အောင်နော်ကဲဆက်ဖတ်မယ်အငယ်မလားတာရည်မြတ်တော်ရှိကိုဆိုတာရည်မြတ်တော်ပြီကိုရှင်ပြည့်စတဲ့ငယ်26ဖတ်ကြရှင်ပြည့်တဲ့26ဖတ်ကြပြီးသားကာမဂုဏ်ကိုခဏခဏစားခြင်းတဲ့ရန်ကြီးလူတို့နဲ့အတူညှင်းဆဲတဲ့ကံစီကိုတားရည်ဟုတ်ပြီမောရှေကိုယ်တိုင်ကအဲကုသိုလ်ပြည်မှာဘယင်းသမီးကမွေးစားတဲ့ကမှာတကယ်နေရာကောင်းလားမကောင်းလားသူတက်တာတော့ဘာမှမဘူးတော့သူတက်စားတဲ့တော့အင်းစစီပဲထိုင်စားပြီးတော့ဘယင်းမွေးစားသမီးနေနေလိုက်ပြီးပြီလေဒါပေမဲ့သူကဘာပြောလဲအဲ့မဲ့ဒီမှာလုပ်တယ်ကမ္မကုံကိုခဏခံစားခြင်းတဲ့အပြစ်ရှိတဲ့ကမ္မကုံဖယားကလူတဲ့သူညှင်းဆဲခြင်းကိုတားရလို့ရှိတယ်ဆက်ဖတ်ကြအောင်စီစိတ်တဲ့ခရစ်တော်ကြောင့်တဲ့ရှင်တို့ကဒီတာရည်မြတ်တော်စီစိတ်ဒါရှိမိုးပါစေအာမင်အဲကုသိုလ်ရဲ့စီစိတ်တဲ့ခရစ်တော်ကြောင့်တဲ့ရှင်တို့ကတာရည်မြတ်တော်စီစိတ်ဖြစ်တယ်လို့ယုံကြည်တယ်အဲကုသိုလ်ရဲ့စီစိတ်တဲ့ခရစ်တော်ကြောင့်ခါတဲ့ကဲ့ရဲ့ခြင်းတာရည်မြတ်တော်စီစိတ်ခရစ်တော်နာမကြောင့်ခါတဲ့ဒုက္ခဆင်းခြင်းကိုဘုရားရှင်ကအဲ့ဒီစီစိတ်ကဘုရားဟာမောရှိနော်ဟုတ်တယ်နော်သူအင်းစင်းနေလို့ရတယ်လေဒါပေမဲ့သူကသူ့လူမျိုးကိုအနာဘရသူကေဖို့သူဆောင်လိုက်တာသူရွေးချယ်မှုကလောကရခြင်းမှားသွားတော့မဟုတ်လားဒါပေမဲ့ဘုရားရှိခိုးတော့မင်္ဂလာကြောင့်မောရှိနာမည်ကကျမ်းစာမှာမပြောက်အဲကုသူပြင်းမင်းသားတွေပဲနေတော့တွားပြီးသူ့နာမည်လည်းပြောက်ဒါပေမဲ့မောရှိဆိုတဲ့နာမည်ကအရေးကြီးတဲ့ကောင်းဆောင်ပြောက်တဲ့ကျမ်းစာမှာတင်ပြချက်တာဘာကြောင့်လဲဆိုတော့ပညာတရားကိုသူအဖေဘုရားကပေးတယ်ဆိုတာကျမ်းစာမှာရေးတာမောရှိအဖေပညာတရားကိုပေးတယ်သူဟာအဲကုသူပြစီစိတ်တဲ့ခရစ်တော်ကြောင့်ခါတဲ့ဒုက္ခဆင်းရဲတာရည်မြတ်တော်စီစိတ်လို့ဒီလေကျွန်တော်သက်တာမှာလောကစီစိတ်တဲ့ခရစ်တော်ကြောင့်ခါတဲ့ဆင်းရဲခြင်းကတာရည်မြတ်တော်စီစိတ်ဖြစ်တယ်လို့မြင်ရမယ်နော်ဟုတ်လားဟုတ်ပါတယ်မြင်နိုင်သလားမြင်နိုင်ဖို့ဘုရားကဝိညာဉ်ဘုရားကခင်ဗျားကိုမျက်စိဖွင့်ပြပါစေအာမင်အရှိကြီးတယ်နော်ရှေ့ဘေးဟောစကားကြီးတာရည်မြတ်တော်မကုန်နိုင်ဘူးကျမ်းစာမှာရှေ့ဘေးမှာကျွန်တော်သတိမထားမိဘူးနော်ဟုတ်လားဆက်ဖတ်ရအောင်7:35အဲ့ဒါလည်းဖတ်ပြလိုက်တာရည်မြတ်တော်ပါတယ်ဖတ်တော့ချင်း7:40တာရည်မြတ်တော်ဂျေစုနော်အဲ့ဒါဖတ်တော့ဒါပေမဲ့ဟေဘရဲ7:24ဖတ်ကြအောင်ဟေဘရဲ7:24ဘုရားတရားဤအမကတိတော်ယေရှုတန်တော်သူ၎င်းအဘိလာ၏အသွေးပြောဆိုသောအရာချက်တာရည်မြတ်တော်အရာကိုဟုတ်ပြီအာဘေနာအသက်ခံရတဲ့အခါမှာသူ့အသွေးကအော်လားအော်လားအဲ့ဒီအသွေးတဲ့ယေရှုခရစ်အသွေးကပိုတော့မြတ်တယ်အာဘေနာအသွေးပြောဆိုတဲ့ရတဲ့တာရည်မြတ်တော်ခရစ်တော်ရဲ့အသွေးတာရည်မြတ်တော်ဆိုတာဟေဘရဲဩရာစာမှာကျွန်တော်တွေ့တဲ့အခါမှာချစ်တော်ပဲဆိုရင်ဒီနေ့တာရည်မြတ်တော်နိုင်ငံမတုံလို့တော့နိုင်ငံရည်ကြည့်ပြီကျွန်တော်ဘယ်လိုပဲကြည့်ရမလဲအဲ့ဒီဆုံးနေစေတဲ့သခင်ယေရှုကိုပဲဆက်ရှင်ကြပြီးတက်ရှိပါဒါဆိုရင်အာရတိုင်းကိုခင်ဗျာရှင်းလို့နိုင်တယ်သူများကိုလည်းခွင့်လို့နိုင်တယ်ဘာလို့လဲရထားပြီလေဒါကိုရထားပြီဆိုတော့ဒါကြောင့်တိတ်တဲ့ထောင်ရရင်တော့ဒီနေ့မပါတော့ဒါကြောင့်အောင်မြင်တဲ့လူတွေကအများကြီးမြင့်တဲ့လူတွေကတောင်းဆိုမလုပ်ချင်တော့ဒါမဲ့မောတော့ဒီနေ့လောကတဲ့ပုံမြင့်တဲ့အထက်အရာမတုံလို့နေတဲ့နိုင်ငံရရလူကသူ့နာမည်မောနာမည်ကြတဲ့ဒါပနစ်ဒါပတ်တော့ဒါနဲ့ရေဘေးခန်းကြီးစနစ်အငယ်တိညာတော်များစွာသောတတိယပေါင်းတို့သည်ငါတို့ကိုဝန်းရံနဲ့ရှိကြသည်ဖြစ်၍ငါတို့သည်ခပ်သိမ်းသောဝန်တို့ကို၎င်းနောက်ဆက်သက်သောသူဆက်ကိုပယ်ရှား၍ဘတ်တော်တဲ့တို့ချင်းမှာအမရှောပဲတိကြကုန်အပ်နောက်ဆက်သက်သောသူဆက်ကိုလို့လည်း
pe sha yui mà nó này đi ban đông này đâu mà đấy am sure đi ra ngoài nhâm xin à am vô về mà đấy đi ra bộ an am mà vô về đi à đi vào symbol là thay ra sai nó ban đông này giao xin ăn à đi để thay ra sai này ban đông này thay ra này còn một chuyện là sai nó ban đông này nó giao xin à đi để nó symbol của này cả vô thà vào đấy thay ra sai này suốt giao tu đi đi lên cho nó đủ sẽ có phải sao rồi lúc cái ông bé mua chín đi đấy khám à chín tao mới suy đi từ mà nó đồng đi quay đi vào đi đấy cho quay đi là nói thế này là bắt đầu chăng chăng mà đi đấy cái này là bộ này là bộ nguồn thuốc của số này là vậy số ba li về bút bì rồi đi chả đó lấy chỉ khám đi nó bự mà bự đi lên cái nhà đó nào sẽ xem nguồn thuốc đấy cái nhà đó sinh ra cái này juice của phải sao rồi ban đầu này rồi đi vào bây giờ về đi vào cái nhà ai rồi đấy là cái này juice của thang rồi đi đấy là thì nên mà lớp này nào giáp thay nhau nào sẽ tất cả nhau phải sao lại ta đi vào sinh mà về đi vào ồ sẽ đi rồi đi đâu mà đi à đi ồ lắm đi cái sao rồi đấy thấy giàu cái xoay lại ồ lắm đâu cả sự này là suốt từ thiên đi làm sao bây giờ là từ thiên chi anh đi đây các bạn cũng sẽ mà biểu long biểu là suốt bỏ từ cô lúc mà về đấy anh nào xem bao bỏ khuấy đi á anh nào cũng vậy biết đâu từ thiên chi in từ cao hoa mà đấy tung lung nêm rồi tông ra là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  tông ra được bảo cái thiên nhiên số bảy cha để sơ số ba bốn sa bây giờ sử dụng tông ta đó sẽ để tông lung này đi bao lâu này tông ta bao lâu này bao sao tông ta cái thiên nhiên chui là chân làm gì thâu thế vậy sơ số ba là chất ta tông gì là sơ số ba apa sa liu sa bây giờ sử dụng tông ta mà saya bút thì mà này tông ta đấy là ngao này nó sao lại à là thì giờ đi đến cái mà kiểu bây giờ lúc phía chúng mình làm đã xuống đó alo chúng nó thế này rồi mình chỉ nói với lúc tiêu ya tam bộ sẽ mà rồi ta thấy rồi cái là nhất tàu bộ rồi bộ bị cái bộ cũng sẽ để khán giả để họ toán mặt tay này đó tay này có này nó lên lúc phía chúng này mặt tay này ta đâu ra là chúng ta ra mặt tay này khi nào bán này tay nào này ta yên biết con này ngầu ya mà ya sao ai lên tay mà nó lúc tiêu ya tam bộ mà ngã at xin mà tin này cũng tin đấy, khám tin này, bây giờ tin đấy, tin đấy sao ta bảo tin này mà cao độ cũng này, ya này là tin chỉ biết là không đó, đây là cái gì đây, tu sĩ đa đi, tê lung duy, cao kiến mà nô đi, Abraham y, chỉ quy đồ bù sang trái, là sự tự do đấy khám mà, cao kiến mà ngã, tôi cũng chưa làm chưa sung lắm. Bố lòng bố sống lắm, gia sĩ bố như bà sĩ, đấy là bà, thế thì này, thế lưu duy, thế chú chưa khai ra lấy, thế nên thì làm gì đâu đó, chắc là luôn tình cảm tí đấy của nó đấy, chú số chín là thế chú chín à, ba qua này thế chú chín là chú số chín, thế chú chín của khai chán đà đó, âm yếu là cái sản sinh đâu ô, con nó thế chú biết mà bộ, tin nhanh là con phan được biết mà bộ. Cụ tuyên bên mà bộ là suốt cái đó tỷ lệ khám phá từ chỗ này ít đó mà bà thao xe là số phía này lịch đó chắc phải đi làm cái gì ta bên mẹ cao bên mà chỗ nó mới chụp ở đây về chỗ tệ dạng quá này bài dạng quá này xe nó dạng quá ta nhìn bên đó dạng là suốt cái tích à thì nhà tích là tôi còn nói cái tay bên đó dạng bên tôi thi đó sao tao này là
နောက်ဆုံးဗဒနာနိုင်ငံကပြင်းပြစွာဝေဒနာခံစား၍အာဗြဟံခင်မရှိတဲ့လာဆုကိုမြင်တဲ့အခါမှာအိုးအဘအဗြဟံကျွန်တော်ဒီအပြင်းပြသောအရင်ကခံရတဲ့ဖြစ်၍ကျွန်တော်ရှာဖို့အေးစီချင်းကလာဆုကိုစိတ်လို့ကျွန်တော်ရှာဖို့လာဆုရဲ့ဖျားရည်နဲ့ဗါလေအေးစီပါဘယ်လိုတောင်းလားတောင်းတာတော့စိတ်နဲ့လာဆုကိုစိတ်လို့ပါပါတောင်းတာတယ်ဘယ်ရည်လာဆုလက်ဖျားတဲ့ကြီးနည်းနည်းအနာစိတ်ပေါက်တာတောက်ချင်သလားလောကမှာဆိုတောက်ပါမလားတိတဲ့ကြီးကဘာဖြစ်လဲအခုတော့ဟုတ်တယ်လားဘဝချာသွားပြီကျွန်တော်ပြန်ပြောတယ်တတိကြီးတောင်းတော့မတောင်းတော့လားဘာတောင်းတာလဲဘာတောင်းတာလဲဟေးတောင်းရသလားတောင်းရပါဘူးဘာဖြစ်လို့လဲမဖြစ်နိုင်တော့ဘူးဆရာထားပြမယ်လာဆိုတော့မတောင်းတော့ဘူးလားမတောင်းတော့လဲစားသလားကိစ္စမရှိဘူးဘာလို့တောင်းတသေးလားတောင်းတဟာလေလုယာအာမင်ဟာလေလုယာဘာဖြစ်လို့လဲတာရင်မြတ်တော့ကျွန်တော်ကတော့ပြောချင်တာတတိကြီးကလောကဗလာမတောင်းတဘူးလေလှုပ်ချင်တာအားလို့ရလားမရလားအခုတော့ဘာလို့တောင်းတသေးလဲတာရင်မြတ်တော့ယေရှုမရဘူးလေလာဆုကမတောင်းတတော့အာဗြဟံခင်မှာအငှားကြီးလေးချိန်မှာတတိကြီးကတောင်းတချစ်တော်မရှိဒီနေ့ခင်ဗျာတောင်းတတဲ့ကားတွေအင်္ဂလိပ်မရတဲ့ကိစ္စမရှိဘူးတော့တတိကြီးကငရဲရောက်တဲ့ခါမှာကားတစ်စီးလုံးပြီးပါဦးနေတဲ့ပူရရောက်သလားမိမချောချောလေးတောင်းတသလားတတိကြီးငရဲရောက်တဲ့ခါမှာခောက်ဆွဲတဲ့မတောင်းတဘီယာလည်းမတောင်းတရေအသက်ဆိုင်တကယ်ရှိလို့တဲ့ငါပေးသောရေကိုတောက်တော်သူဟာဘယ်တော့မှမကောက်ဤရေကိုတောက်တော်သူသည်နောက်တစ်ခါနားမယ်ငါပေးလို့ရေကိုတောက်တဲ့တော့ဘယ်တော့မှမကောက်ထာဝရသက်ဆိုင်ယေရှုပေးတဲ့ရေယေရှုကိုခင်ဗျားမရဘူးဆိုတော့တတိယဖြစ်ပါစေတည်တဲ့ကံမှာခင်ဗျာဒါကြောင့်ဒီနေ့ယေရှုခရစ်တာရေးမဲ့တော့ယေရှုမလုပ်နိုင်တော့နိုင်ငံကိုပေးတဲ့ယေရှုကိုစစ်စစ်ကြည့်ပြီးယုံကြည်တယ်ဆိုရင်ခင်ဗျားဘဝမှာတောင်းတတဲ့အရာတွေရတယ်ရတယ်မရတဲ့ကိစ္စမရှိဘူးဟုတ်လားကျွန်တော်အဆုံးတက်ကမှာပြောပြစေဒီနေ့ခင်ဗျားစံကြလို့ချင်တယ်မလားသမင်းကမှပဲနားမယ်သမင်းမရောက်သေးဆက်တယ်မယ်သမင်းတော့ဝယ်လို့နော်သမင်းကြီးလာတင်သားကြီးလားအခုလိုကြီးပါဒါပေမဲ့သမင်းမရောက်သေးတော့လက်ကတော့သမင်းနဲ့ရစားနော်အဲ့ဒီလာဆွတဲ့တတိယကြောင့်တကယ်ရှုကပြောတာပုံပြမဟုတ်တော့ဒါကြောင့်ကျွန်တော်ကလောကမှာအသက်ရှင်တဲ့ချိန်မှာမတဲ့နိုင်ငံကိုကြိုတင်ပြီးတော့ရရှိထားဖို့လေနော်ငရဲရောက်တော့မှကျွန်တော်လုပ်ချင်တယ်ဆိုတော့မရတော့တတိကြီးကအရင်နောက်ကျတော့ဒါပေမဲ့လောကမှာတတိကြီးကသူ့ကိုလူတွေကတက်တိခံမှာပဲပြောမှာပဲဒါပေမဲ့သူကဘီယူမဆိုင်ခဲလို့နေမှာတယောက်သူကပါပဲလဲစိတ်လိုက်စပါအဘအဗြဟံထို့သောမလေးကျွန်တော်အဘအိမ်၌ဘယ်ရောက်ရှိသေးလဲလိုက်စပါကျွန်တော်အဘအိမ်၌ဒီ9ယောက်ရှိပြီဖြစ်ပြီဒီဘယ်ရောက်ရှိသေးလဲတို့ဒီတဲ့ဒီပြင်းပြဆွမ်းခါရတော့မရောက်စေချင်တာလာစုလို့ဆေးလို့ရတက်တိခံပေးပါလာစုလို့သွားလို့တက်တိခံပေးပါပြောတော့မပြောလားအဲ့ဒါအေးလို့ပြောလိုက်ကြလားဟုတ်ကူမင်းရဲ့အဘအိမ်မှာမောရှိမဆိုင်ပရိုဖက်တွေအနိုင်ရှိတယ်မောရှိခေတ္တမှာလို့ပြောကိစ္စမရှိဘူးမောရှိကျန်ပရိုဖက်ကျန်နေရှိမရှိလားနားထောင်ပါစေသူတို့စကားနားထောင်ပါစေလက်ဆုပ်မဟုတ်ဘူးတဲ့ကျွန်တော်ညီတွေကသူ့ကိုပဲကောင်းပါတယ်မှာပေါ့တည်တဲ့လူကတော့ဟောရဲ့တည်တဲ့လူကတော့ဟောရင်ကိုမကောင်းလားစိတ်တော်လို့စိတ်မောရှိစကားပရိုဖက်စကားတော့နားမထောင်လို့ဆိုရင်တည်တဲ့လူတော့ဟောရင်လည်းနားထောင်ပါဟုတ်ဘူးအဲ့ဒါပဲဒီနေ့လေတည်တဲ့လူကဟောမှခင်ဗျားရုံမလား
ကျွန်တော်လည်းမနေ့ကပြောတယ်ဆိုခင်ဗျားကိုချိန်ပြီးတော့ပြောလိုက်မယ်နော်အဲ့ဒါကိုမယုံနဲ့ဘာယုံရမလဲယေရှုစကားနှုတ်ကပတ်တော်ကိုပဲယုံလာဆုစကားယုံမလားယေရှုစကားယုံမလားယေရှုထားမြောက်စေတဲ့လာဆုကိုစကားကိုယုံမလားလာဆုကိုတည်ခြင်းမှာထားမြောက်တဲ့စေတဲ့ယေရှုစကားကိုယုံမလားတကယ်ယေရှုထားမြောက်စေတဲ့လာဆုစကားကိုယုံမလားလာဆုကိုတည်ခြင်းမှာထားမြောက်တဲ့ယေရှုစကားကိုယုံမလားလူမျိုးများစကားတကယ်ယေရှုထားမြောက်စေတဲ့လာဆုစကားကိုလည်းအလေးထားတာမဟုတ်ဘူးလာဆုကိုတည်ခြင်းကထားမြောက်စေနိုင်တဲ့ယေရှုစကားဟုတ်တယ်ဘုရားသခင်ယေရှုစကားကိုအလေးထားတာယေရှုစကားတဲ့အရေးကြီးတဲ့ဟာဆိုဘုရားကသိမတော်ဘူးယေရှုစကားတော့ကကျွန်တော်ဒီမဆိုင်လာဆုစကားလဲဒါကြောင့်လူတက်တဲ့ဘုရားတက်တဲ့ကဘုရားရေးကြည့်လို့ကြည့်လားဒါလို့ဟေဘဲတက်ကဘလို့စားဟေဘဲတက်ကဘလို့စားဖတ်ကြည့်အောင်ဟေဘဲတက်ကဘလို့ဟေဘဲတက်အငယ်ဟေဘဲတက်ငယ်တက်ဟေဘဲတက်ငယ်တက်နော်ဟေဘဲတက်ငယ်တက်ရှင်းလို့မတော့ရှင်းတယ်ပြီးတော့ဘုရားအားတက်အနေပြတဲ့ပြီးတော်မူသောဘုရားပြည်သည်ဤနောက်ဆုံးကာလပါမိမိသားတော်အဖြစ်ငါတို့အားပြတဲ့ပြီးတော်မူဟုတ်ပြီသားတော်အဖြစ်ပြတဲ့ပြီးပြီပြောပြီဒါကြောင့်မလို့အဲ့ဒီသားတော်စကားကိုဂရုမစိုက်ဘူးဆိုရင်အငယ်3အခန်းကြီးနဲ့အငယ်3ဖတ်ကြအောင်ဟေဘဲခန်းကြီးနဲ့အငယ်3စောင်းလိုက်စောင်းလိုက်ဒီကိယာဝတော်မူသောဒီနာစကားတော်ကိုကြားရသောသူတို့သည်မြုံလောက်သောတဲ့အချင်းငါတို့အားစစ်ဆိုရင်ပေါ်ပြောတော်ဤမြလောက်ကြီးစွာသောကေတမရှင်တရားကိုငါတို့ဒီနာမကြောင့်လေအဖြစ်တန်တဲ့ပေတို့လွတ်ကြလိမ့်မည်ဟုတ်ပြီတော့တခင်ယေရှုစကားကရေးကြည့်တယ်ဒါကြောင့်လို့ဒီနေ့ဟေဘဲဟောတာဖတ်နေတယ်ခင်ဗျားတတိထားမိတဲ့ဟာလည်းမရှိသေးတော့တာရင်နဲ့တော့အဲ့ဒါလုံးဖတ်ခဲ့တယ်ကျွန်တော်အများကြီးဖတ်ခဲ့ဘူးလားပမာလိုပဲဖတ်နေတာအင်္ဂလိပ်ဖတ်ဆိုပိုးရင်နဲ့တော့ဆိုလို့တွေ့လားအမောစမကောင်းလားအဲ့ဒါကပုံမြင်လားတကယ်လားတကယ်မြတ်လားမမြောက်လားတရိษံတွေ့လားယေရှုတွေ့လားဘယ်ဟာကိုပြတ်တယ်လောကနိုင်ငံလားထာဝရနိုင်ငံလားဘယ်ဟာကိုပြတ်တယ်ရဒီဖြစ်ပြီးရထားတဲ့အတွက်ကြောင့်တကယ်ယေရှုစစ်ကြောင့်အာမယောစိတ်မပြတ်ဘဲနဲ့ပြည့်ရအောင်တဲ့ပြီးရင်တော့စမတဲ့တော့တေချာပြီးဟိတ်စတူတာတူတော့ဖတ်ကမှကြောက်စနေလူလည်းဘာလို့တုံးကြီးဘယ်ပေါ်ပါလဲဘာလို့တူကြဘာလို့ကျွန်တော်မလေးရှားမှာတူကြမရှိဘူးလေဟောမှာရှိလားနေရာကရှိတော့မရှိတယ်ဘာလို့လဲသူ့မှာပဲခွဲပြီးတော့တူကြမရှိတဲ့နေရာမရှိတဲ့နေရာတူနဲ့တွေ့လို့လားရှိတာတေချာလို့တူတာတိတ်ပြီးထောင်နဲ့ချီတော့လို့တမန်စားပြီးတော့တူနေတာတေချာလို့တူတာဒီနေ့တကယ်ယေရှုကပြောတယ်အာမရောနဲ့ပြေးပါလို့စစ်စစ်ကြည့်ပါလို့တေချာလို့လေတေချာလို့ဒါကြောင့်ရှေဘမိဖုရားကြီးကသူမယုံအစားလို့ပါဟုတ်လားနောက်ဆုံးသူယုံသလားငါကြားတာငါမယုံနဲ့ငါပြန်သွားကြည့်တဲ့ခါကျတော့ကြားတာတော့တော့မပြီးဘူးမြင်တာကပို့တော့ဒီနေ့လေကောင်းရင်နိုင်ငံအကြောင်းပြောတဲ့ခါမှာခင်ဗျာမယုံနိုင်ဖြစ်မယ်ကောင်းရင်နိုင်ငံရောက်တဲ့ခါမှာကျွန်တော်လည်းမပြောတတ်တော့ဘူးရှုပ်တည်းပိန်တဲ့ဒီကိုချစ်လို့ပဲပိန်တဲ့ဒီစားချင်စားချင်လားလက်ဆောင်ပေးတော့မယူဘူးဆုလေပိန်တဲ့ဒီခွဲလိုက်ခါပါဘာနာထွက်လာလဲစားချင်တယ်ဘာနာလဲပိန်တဲ့ဒီဆုတလောက်များတာချိုတလောက်ချိုလားကောင်းရင်လည်းတူပဲကြည့်လိုက်တော့စိတ်ကားတယ်ဒါပေမဲ့ပေဒရုယာကုပ်ယောဟန်ကနေွယ်ကောင်းတယ်ကောင်းရဲ့အရာတော်မိစားတဲ့တတိဖန်နဲ့မြင်တဲ့အခါမှာခွင့်လို့ပြီးတော့ဆုတောင်းကြတယ်
ဒီနေ့လေကျွန်တော်နှစ်ပတ်တော့ရှင်ဘောလူလေရှင်ဘောလူကကိုယ်တိုင်အထက်ရောက်မိစားမှုသလားမိစားမှုလည်းဘယ်မှာရှိတယ်နိကောစနစ်တော့ဒီဖတ်ကြအောင်ရှင်ဘောလူကိုယ်တိုင်လေပရာတိတို့ရောက်ရောက်ဘူးလားဘယ်ဆိုတော့ကြားတာမတက်သေးရှိလားညနေဖတ်ကြအောင်နိကောနိကောဒီကောဘယ်လိုလဲစနစ်အကြောင်းစနစ်အငယ်စတစ်ကနေပြီးတော့ဖတ်ကြပါသည်အဒီဝါသားချစ်ကိုမဖြစ်ဖြစ်နေခင်ဗျာပြတော်မူသောသူဆန္ဒရှိပါသည်ဒါတော်များကိုတပတ်ပြုံးပြီးတစ်ဆက်လေးနဲ့ခက်တော်ရဲ့တပည့်တော်လူပြောက်ကိုတတိယကောင်းပြီးတော့ချီဆောင်ပြီးကြောင်းကိုငါသည်ထိုအခါသူလိုက်ကိုခန္ဓာပါသည်မပါသည်ကိုငါမသိဘုရားသခင်ပြီးတော့ထိုသူဒီပရာဏိကိုချီဆောင်ချီဖို့လူမပြောအပ်မပြောနိုင်သောစကားကိုကြားနေကြောင်းကိုငါသည်ထိုအခါပါသည်ကိုငါမသိဟုတ်ပြီခဏနားအောင်အဲ့ဒါဘုရားတပည့်တော်ပြောဆိုဘူးလေရှင်မောလူကိုယ်တိုင်ပဲဖြစ်တယ်သူကိုယ်တိုင်ကတတိယကောင်းကင်ထိတောင်ချီဆောင်ချင်တမန်တော်သူ့ခတ်တဲ့ခါမှာသူ့ကိုခဲနဲ့ပေါက်ပြီးတော့တတိမိမျောပါတဲ့အချိန်မှာအဲ့ချိန်မှာသူကောင်းကင်နဲ့တတိယပရာတိကိုရောက်ပါတယ်လို့စံစာပညာရှင်တွေကပြောကြတယ်ပရာတိကိုချီဆောင်ခြင်းခံရသူမပြောအပ်မပြောနိုင်တော့စကားကိုကြားတဲ့အကြောင်းကိုငါသိတယ်ခန္ဓာကိုပါလာမပါလာငါမသိဘူးလေဘုရားကသိတယ်အဲ့တော့ဘယ်နဲ့ကြာမှသူပြောတယ်လေဆလင်းနစ်လူခဲ့တဲ့ဆလင်းနစ်လုံးကချီဆောင်ခြင်းအကြောင်းကိုခံစားတယ်လူမပြောအပ်မပြောနိုင်တဲ့စကားကိုကြားတဲ့အကြောင်းကိုငါသိတယ်တောင်ရှင်ဘောလူတတမှာသူ့လောက်ဒုက္ခဆင်းရဲခံရတာသူပဲရှိတယ်နိကောခန်းကြီးစက်တဲ့ကိုဖတ်ချင်အငယ်စတော့ဖတ်ကြအောင်နိကောစက်တဲ့အငယ်စတော့ဖတ်ကြအောင်သူတို့ဒီတော်ဤဓမ္မဆရာပြကြသလိုအာဒီအကျုတိဖြစ်ဟုယူခဲ့လို့ဆိုရ၏ပင်မစွာမှုကိုအထူးသဖြင့်ဆောင်ရတော်သူရိုက်ကုန်ခြင်းထောင်ထဲ၌နောက်တာခြင်းကိုအထူးသဖြင့်ခံရတော်သူဒီမင်းနှင့်အချိန်ချင်းတွေ့ကြုံတော်သူဖြစ်၏ငါးချိန်တော့အောင်ယူရတဲ့တန်ချက်40သူရုပ်ခံခဲ့ရတယ်သုံးချိန်တော့အောင်ချိန်လုံးနဲ့ရိုက်ချင်းမကောင်းတစ်ချိန်ခဲနဲ့ပြစ်ချင်းမကောင်းနာခံရတယ်သုံးချိန်တော့အောင်တင်ပေါ်ပြစ်ချင်းခံရတယ်တနေ့နေ့ညပတ်လုံးပင်နေတာမှနေရအချိန်ချိန်ဒေနာမြစ်ကိုကူတော်ပြီးတမတိုက်တော်ပြီးအမျိုးသားချင်းပြုတော်ပြီးတပားအမျိုးသားပြုတော်ပြီးမြို့ရွာ၌ရောက်တော်ပြီးတော၌ရောက်တော်ပြီးပင်လယ်ပြီးညီကိုရောက်ဆောင်တော်ပြုတော်ပြီးဤဘေးများကိုငါသိတယ်ပင်မစွာအမှုဆောင်ရခြင်းအကျင့်များစွာမအိပ်ပဲဆောင်ခြင်းမွတ်တိခြင်းရင်အခြင်းအကျင့်ချင်းအစာရှောင်ခြင်းအေးချမ်းခံရခြင်းငါခရသည်သူခါလမ်းခါလားခါရကမစစ်တဲ့ကြတော့ကြောက်လားကြားတယ်နော်ကြားတယ်ဒါပေမဲ့သူဘာလို့လဲသူဘာဖြစ်လဲကျန်းစာမှာအောင်းစရာအကောင်းဆုံးလားဒီနေ့ချီဘာပြပြီးတော့ပြန်ဆိုင်ခဲ့ဆိုတော့မရှိဘူးတမန်တော်ဆက်ကိုဖတ်ကြည့်အောင်တမန်တော်26နောက်ဆုံးအပိုင်းလေးမှာနော်သူတော်တော်ဒီခန်းခါတော့ရောမပြေကိုသွားရမယ်တမန်တော်ဝတ္ထုခိုင်း26အငယ်27တို့အကြောင်းများကြောင့်ယူဒလူတို့သည်ဝိမာန်တော်၌အကျွန်ုပ်ကိုဖမ်းဆီး၍ကွပ်မျက်ခြင်းကအားထုတ်ကြပါ၏တို့ရသည်ဘုရားခင်မဆတော်မူသောကျေးဇူးတော်ကိုအကျွန်ုပ်ခံရ၍ယခုတိုင်အောင်ရှိနေပါသည်ချစ်တော်မိတ်ဆွေခဏလေးယခုတိုင်အောင်လဲယခုတိုင်အောင်ဘယ်မှာရှိနေရလဲထောင်ထဲမှာလားဘုံအလုပ်ထဲမှာလားတောထဲမှာလားအမှုတော်မြတ်မှာဘာလို့လဲရှိနေတော့မဲ့သူ့ကိုတပ်ဖို့ဖမ်းဆီးဖို့ကြိုးစားနေပေမဲ့ဖျားကျေးဇူးတော်ကိုကျွန်တော်ခံရ၍ယခုတိုင်အောင်ပါလေရှိနေရပါလိမ့်ဘာလို့လဲကောင်းကင်တကယ်ရှိတယ်
มันเราเล่าในเราในงานวิยาท่าได้ตัวผิดเลยตัดยาปราติตัวบุชีชีสองชิ้นขายทุเดสุดแล้วตีเดียดูเดียวนี่เลยโลกามันก็เล่าไปดุขะเสียขายบาสิทีนี้ที่มันเล่มันผิวเลยตัดเดียพันลูตีเมียตุ้ยนี่ยาได้คำตุ้ยยาเป็นสุดต้องมีไหนเนี่ยพี่อาชิมอจิมาสิอันเงี้ยสุดต้องเราส่งเลยมามอชีมาซาโตโปรเฟตเนี่ยดูโมบิโอโตสกัดเนี่ยจะต้องมีอะไรเนี่ยลูชีเงี้ยดูอาตัดเดียขายไอ้สุบังชีเงี้ยดูอาตัดเดียขายเลบาดีสระบาดีไปเลยตัดเดียขายดูไปเรื่องนี้ดูไปแต่มันเราเลยมันจะชอบอะไรนะพัฒนาหายาบีดอกเป็นสิ่งมาตัดดีขันเด็กจังเราชิมบอลเรียกว่ายังเล่นชิงกันสับหรอกแต่คือเยซูอัตติสิเดียพยายามเลยคุณรู้ไหมน่าหาเมนิสน่าเสนอเยซูเลยดูสับติดชิงกันสับหรอกทีนี้ที่ดูนะอามีโอสิมันเปลี่ยนไปเลยพี่เราไม่ดีแค่ไหนพี่เราไม่ดีหรอพี่เราตอนหลังหัวสู้แล้วพี่เราไม่ดีแค่ไหนเพราะนั้นตัวมันเอาไปเราเลยเราจะชอบไงเราจะตุ้มอย่าพูดเอาไว้เลยอย่าพูดเอาสิ่งที่มาสิ่งเลยอันนู้นหรอเฮ้มาแต่ไม่ได้สิ่งข้างเขาละนี่ก็เราเลยสติตะข้างเราพัดเด็กมาอันจริงไอ้ยังข้าเลยอันจริงแต่ไม่ได้เลยอันจริงยืดเส้นสิ่งข้าเลยยี่กุยเอาสักตัวไปดิอันยูขายไปไหมดินนี่ที่ไหนเอาสิ่งนี้อะไรมาดูเลยสุดมันเติมโลกแห่งนอนแห่งนั้นการเรียนในงานที่สองชิ้นต้องเป็นในงานชิ้นเล็กแต่ที่ชื่ออัตชินสุดก็เลยไม่ละมีแค่ว่าติดเด็กขาตัวกูรายงานไอ้ยี่ยาวน้ำมันหัวเราเลยมันค่อยอ้างเราพี่เด็กเราถูกกันขันซาเลยเนาะโอ้ยมาเมาละไอ้เราจะรู้ดีนี่จะรู้เลยมันต้องรู้ในงานว่ายากที่สุดสิ่งที่มีเราไม่ยอมไปว่าอะไรไม่ได้ใช่ในงานนี้เนี่ยจะเราพยายามด่าเราพยายามมาทำอ่ะโลกาด่าเราเนี่ยมันในงานด่าเราด้วยอะไรมาสิอัลลูเนี่ยติ่งเห็นว่าลีสิมาภาษาเนี่ยมันในงานด่าภาษาใครนะภาษาเมียนามเนี่ยจะก็ลังเกาลังจะเราพิสิทธิ์ภาษาตัวเมียมันติ่งการชิ้นขยายเมาลังอัลลูเนี่ยเป็นมันในงานด่าสุดตัวเมียก็เนี่ยสิเท่าติดไม่อยู่มั้งล่ะเป็นเนี่ยนี่มาเลยจะโดนสิ่งที่กับพระวาสนาเนี่ยสุดแล้วอภิญญาเลยมาเปียสุดแล้วจงเล่นมิดหมดอภิญญาเลยมาเป็นท่าแต่เราท่าเลยประสบการณ์มาว่าเลยตุ้มยาประโยชน์นะเลยจะโดนเลิกท่าเราพวกมั้งล่ะแต่ไม่ดีนี่ก็สามีเองสิ่งของชาวเราเรื่องไหนยากท่าเด็กผู้ยิ่งชิ้นเด็กยากท่าเด็กนั่นลงตัวอย่างဟုတ်လားမလုပ်တဲ့နိုင်ငံရည်ပြီးပြီဘာဖြစ်ကျွန်တော်ဘလို့စစ်စစ်ကြည့်ရမလဲမရောပဲပြရအောင်စစ်ပါတော်ပြီဒီကစားဖျောင်းတော့အလုံးလည်းမလုပ်ပြပါနဲ့ဘလို့အချင်းဖြစ်တကယ်ယေရှုကိုလည်းသူလည်းအဲ့လိုစစ်စစ်ကြည့်လာမကြည့်ခဲ့ဘူးလားပြောသလားသူလည်းပြောသလားပြောတယ်ဟေဘဲစနစ်မှာပြန်ဖျောင်းဒီပဲစနစ်ဒီပဲဘယ်လိုလဲစနစ်အငယ်နေ့သုံးမှတစ်ခေတ်ရှိပါလေကျွန်တော်လည်းပုံသက်သိဟေပြဲခန်းကြီးစနစ်အငယ်နေ့ပါပဲเนาะနေ့请我上喜悦送的鸡肉不多，给许多自己就暑假公安。昨天的秘密现在查到我们去找找，现在到呀，我们被了我个在那看见嘛，两个不离那里呀，被那在你让母一。昨天的秘密现在查到我们去找找，现在呀，我们被了我个嘛看见嘛，拍下那个拍下来嘛，看见看到办咯。သူခံစားမဲ့အရာတတိယသူရမဲ့အရာကိုကြည့်ပြီးတော့သခင်ရှိကိုလည်းစစ်စစ်ကြည့်ခဲ့တယ်သူလည်း
โลกามาดูเลี้ยวว่าอะไรมาอัตเตคันนี้ตุเนชาสวะตัวเวลาตะเคียนช่วยปั้นไหนกูซิจีบีตัวชอบเลยแต่ยังไม่รู้เสพเจ้าตัวพี่สิโดตัวเราเล่นด้วยทุกอย่างเราชี้สวะชี้ดาวเราชี้ 친구 간호 무도 디킹고 러슈 시치도 아치 아저 세데시네 ลุนันต้องจูซาบาจะรู้เลยสิ่งมันเปลี่ยนเลยแต่แค่เยซูพูดอะไรเลยลูจอร์จอแค่ละจงแค่สิ่งอาไม่เอาไปตัวเงี้ยสนิทขันจีดาราเนี่ยมันเต็มเฮียเงี้ยสนิทเงี้ยสนิทพัดเจ้าพัดเจ้าดูอะไรกี่ตัวโอ้บีตัวเล่นนี่เล่นนี่อาไม่ใช่ดูแข่งขันสิว่าอาบีทาร์เสิ่งเป็นยังไงจะรู้มีอะไรทาร์อยากกับกุ้งมีมะฮุบจะดีใจมันเริ่มในงานวิชาทาร์ในพีวีไอ้นี่เปรี้ยตะกี้กูเสียจีแม่อาไม่เอาแบบพี่เอาน่าเชื่อจะดูเสร็จกูเพย์ใช่เอาตอนนี้ใจเชื่อมอลูกเลยอาไม่เอาแบบพี่ลำยี่กันละตูบ้านตัวเลยตูวันตาเสียเขาเนี่ยตีมอเตอร์ตัวเรื่องสาวยี่เด็กขมาเชื่อมอลูกเด็กคนนี้ตีรอบแม่ปากพี่รอบมาเลยตีรอบแม่สุภาพละมามาเลยเนาะนิติเราทำเราไปจุดสุดท้ายเอาเนาะอะไรคนเราไม่สุภาพขนาดน้ำร้อนเองไงอยากเอาเขาเอาสาวเราที่มอดีดูเรื่องสาวใครเลี้ยงอย่างเงี้ยคนชื่อว่าพับร้อนนายเอาชอบอะไรชอบไม่เอาชอบอะไรเราเลยพัดเจ้าเจ้าลูกอ่ะน่าดูชิบมาเราเนี่ยสุดที่เลยสบายเลยตีน้องแม่เชียวบีตุตีเลยน้องตุตีเราไปสักพักยังก้าวสวดแต่ละจิโร่มาดูบีที่อยากโดนแล้วก็ส่งได้เอาทีบียงจีจีที่อยากก็สั่งชอบบีกูมาสายตมาตระฟูดีงากูตัวจ่าเลยชีชิมอจิมาสิตุตีเราแม่เลยพี่อยากโดนแล้วก็ส่งได้เอาบีแค่บีปีแค่บีทีนี้เลยจะรู้ส่งเอาพี่อยากเอาสิ่งที่มันจะเป็นอาเมลแบบพี่อยากเอาชีชิมอจิมาสิจะรู้พี่อยากเอาตัวอยากเอาอาไม่เอาไปเนี่ยที่น้องมาวิดาสมาลูกเองมาอเมลที่มีมาจูสามีสุดดาวอยากที่เบสเซนนัสลินนัสงาอันลุยาร์พอละเดี๋ยวก็ตัวเต็งตัวนู้สอบลองชินสวิชินจิโก้มาชมเลยไปเนี่ยกาลาเชียร์ที่พินตายจูสาจ้าเดี๋ยวก็ตัวเต็งตัวนู้สอบจ้ารู้ชุดทุนสันชินได้สวิชินกูมาชมเลยไปเนี่ยอาปีบ่าเดี๋ยวอาไม่ยอมบ่าเนี่ยสิ่งแบบนี้บ่าเนี่ยเดี๋ยวมันเดียวอาปีเดียวชิดตัวไม่สวยจะรู้อาลงอ่ะลูกโยมตุสลามตุเป็นแม่ตะเคียนตุเลยอันไหนตุเลยจะรู้โลกะมันนี่เป็นแม่ต้องมีตาชิดเลยโลกามาชีวิตเป็นจุดอาลังอ่ะมันต้องเรื่องในงานကိုရထားတဲ့လူကျွန်တော်တို့မလေးရှားကိုလာဖို့ passport ရထားတဲ့ visa ရထားလို့ဖြစ်တယ်ဒါပေမဲ့2လပဲပေးတယ်ဘယ်လောက်ပဲပေးလဲ2လပြီးတော့ပြန်သွားမပြန်ချင်လည်းပါလေကောင်းကင်နိုင်ငံကနဘာပဲလားဟာဝရတော့နိုင်ငံပါရရှိတာไอ้สุบะน่าพระเอกของไทยนี่เสียข้าอัญญาชีติโนนี่เสียข้ากูเพียงสิ่งเช่นน่าตัวใหญ่น่าเสียยันไหนติโนชีสิเช่นติโนกูตะพานน่าติงเซมีน่าดีน่าขี้พี่ตมาเดียบพี่อัตตะเล็บพี่ยาชิมวยมาสิไอ้นี่ยากระโปรงมีอะไรกันล่ะไอ้ตะเคียนเยซูเป็นสิ่งที่ตะเคียนเยซูอะไม่ดอมาพับยังไงกูสิล่ะสิ่งใช่อ่ะพยายามนึกว่าเราพับยังไงกันล่ะพับมันเริ่มยังไงในงานกูยากกันลูกมาพับยังไงเนี่ยนึกว่าดอกมาพับยังไงเนี่ย
music အဲ့ဒါကိုကျွန်တော်ရထားတယ်တမာတရားတင်တို့ဒီဖောက်ပြန်ပျက်စီးတဲ့ရွှေလိုဥစ္စာတွေမင်းတို့ကိုရွေးထားတာမဟုတ်မဖောက်ပြန်မပျက်စီးနိုင်တဲ့နှုတ်ကပတ်တော်အဖြစ်မင်းတို့ကိုဖြစ်သွားစေတဲ့ကြောင့်မဟုတ်အာမျိုးတမာတရားအသက်ရှင်ဖို့အားပေးခြင်းအကျိုးရှိလားဒီနေ့ကျွန်တော်ဒီမှာလုံးသားမှာမှတ်ထားပါတာရဲ့မြတ်တော်ဆိုလို့မှတ်ထားပါတာရဲ့မြတ်တော်တာရဲ့မြတ်တော်မင်းဟုတ်လားဟဲ့ဆက်ဝဲတဲ့ကမှာထက်ကောင်းတဲ့ဟာမရှိတော့တမန်မနေ့ပြင်တပည့်ခါကြတော့ပါလေတာရဲ့မြတ်တဲ့အရာပေါ်လာတာရဲ့ကောင်းတဲ့ပေါ်လာတယ်နောက်ဆုံးတော့တေးချတဲ့သခင်ယေရှုထက်မြတ်တဲ့ဟာမရှိတော့ဟာလေလုယာအာမင်လောကမှာတဲ့ပုံတာရဲ့မြတ်တော်ဆုံးလင်းတော်သခင်ယေရှုကိုရပြီဖြစ်လို့သခင်ယေရှုထက်မြတ်တဲ့ဟာမရှိတော့အဲ့ဒါကိုကျွန်တော်မှတ်ထားပြီးတော့ဒီနေ့အချင်းမြတ်ဆုံးတာရဲ့ဆုံးလင်းတော်အရာကိုခင်ဗျားရထားတဲ့ဟာကိုကျင့်တဲ့ရောက်ရဲ့တော့အဲ့တခင်ပဲစစ်စစ်ကြည့်အောင်ချစ်တော်မိတ်ဆွေတခါလေကျွန်တော်ရထားတဲ့အရာကိုမကောင်းဘူးလို့ထင်တယ်နော်အာရအေဝါကသူတို့ဖျားပြတာအကောင်းဆုံးဆိုသူတို့မသိဘဲနဲ့ဆရာစကားထပ်နားရောက်တဲ့အခါမှာမကောင်းဖြစ်သွားတယ်ဒီနေ့ဖျားသခင်ပေးထားတဲ့သခင်ယေရှုအပြင်ပေးတဲ့လက်ဆောင်ကအကောင်းဆုံးဖြစ်တယ်ဒါဆိုပါတာရဲ့မြတ်တော်တာရဲ့မြတ်တော်ဘယ်လိုလုပ်ပါလဲအများကြီးပါလားပေါ့လားအဲ့ဒါကဘယ်လိုတွေ့လဲတာရဲ့မြတ်တော်ယေရှုကိုခံစားဖို့ဘုရားကခင်ဗျားတဲ့ပြည့်စုံယေရှုခရစ်ဒါကြောင့်ဒီအရာကိုရထားတယ်ဆိုတာကိုသိပြီးတော့အလုံးမသက်ခရအောင်စုတောင်းစက်ကရဘုရားကိုယေရှုတင်ရအောင်ညပိုင်းလဲကျွန်တော်အားမရောပဲနဲ့ခက်လေးလာဖို့စုတောင်းရအောင်ဘုရားကကျွန်တော်တို့အတွက်တာရဲ့မြတ်တော်အရာကိုပြင်လာမပြင်ထောက်လားယေရှုခရစ်ပြင်လာပြင်စေဘူးလားကျွန်တော်ချစ်မရအောင်ဘုရားမတုံလုံးနိုင်တဲ့နိုင်ငံကိုကျွန်တော်ပေးထားလို့ယေရှုအဲ့တော့ရထားတဲ့အတွက်ကျွန်တော်ဒီနေ့ကစပြီးလောကအရာကိုကြည့်မလားတကယ်ရှုစစ်စစ်ကြည့်မလားနောက်ရှင်းတဲ့အရာဘာလို့လဲအဲရှာရောအဆုံးထိပြရအောင်အတူတူကဆုတောင်းစကားနဲ့ကြပါစို့ဟာလေလုယာဖခင်နာမတော်ကိုချီးပါစေဒီနေ့မင်္ဂလာရှိတဲ့ဒီနေ့တနေ့လုံးကျွန်တော်တို့နာပြတ်တယ်တာရဲ့မြတ်တော်ဆိုတဲ့စကားလုံးနဲ့အချိန်ပေါင်းများစွာဒီဘေးမှာပြောထားတယ်โอ้ตาရဲ့မြတ်တော်ရှိခိုးရဟိတာရဲ့မြတ်တော်ကောင်းတာရဲ့မြတ်တော်အဗျာဒီချမ်းသာတဲ့အရာတွေဖြစ်စေအမတမအဖို့ထားရဲ့အလွန်ကြီးပဲအဖို့ထိုက်တော့ဂရိတော်များကိုကျွန်တော်ပေးထားလို့ယေရှုတယ်အလွန်ကြီးပဲတန်ဖိုးရှိတဲ့ယေရှုခရစ်ကိုကျွန်တော်ပေးထားလို့ယေရှုတယ်ကျွန်တော်ကိုငါတို့အားတားဖို့တနာတော်ပြီးနာမတော်ကအပဲတိုင်ပင်ဖက်တကူတော်ပြာထာဝရဘညီတဲ့ချင်းရှင်ဖြစ်တော်တားတော်ပြေလို့ယေရှုတယ်တားတော်ရတော်သူအသက်ကိုရတဲ့ဆိုတိုင်းဒီနေ့အချင်းနဲ့ဆုံးတော့တားကိုပေးချင်အဖြစ်တားရဲ့မြတ်တော်အရာကိုခံစားစေလို့ယေရှုတယ်ထိုတားတော်ရဲ့အတွေ့အမြင်ရွေးဝယ်ပြီးကျွန်တော်တို့ယေရှုတော်ကိုခံစားစေလို့နာမတော်ချင်ပါတခင်ယေရှုပြုတော်ယေရှုတော်ကိုတားတို့ပြောကြည့်ပြီးတော့မတုံလုံးနိုင်တဲ့နိုင်ငံတွေတားတို့ပြီးထားလို့တားမတော်ကိုချင်ပါဟာအဲ့တော့မပြိုပြက်နိုင်တဲ့ဘယ်တော့မှငလင်ဘလောက်ပဲလို့လောကရဲ့ပြိုပြက်သွားပြီမဲ့မပြိုပြက်တဲ့ကိုယ့်ရဲ့နိုင်ငံသားဖြစ်ချင်းခွင့်ရရှိလို့ချင်ပါဒီနေ့ကစတော့ထိုအရာကိုမျှော်ကြည့်ပြီးလောကီယာကိုဆွဲနေတတ်တဲ့သူမဟုတ်စေတဲ့တတိဖန်ကဲတော့တခင်ယေရှုကိုစစ်စစ်ကြည့်ပြီးသူတို့ဘာအတွက်မင်္ဂလာဖြစ်စေတော့သူများဖြစ်စေပါလောကသားများတဲ့ဆုတောင်းပေးနေတော့သူများဖြစ်စေလို့ကောင်းတဲ့အရာကိုညွန်ပြတ်တော့သူများဖြစ်စေလို့ကိုရှင်ရောက်တဲ့ကောင်းကြီးပြီးအာယုစီပါဒီကြောင့်ဒီနေ့စစ်စစ်အားလုံးနဲ့လက်တော်မှာဆက်ကပ်နိုင်တာကြည်ရချင်မလာဘယ်လိုမှတည်ချင်းကထမြောက်တော့တားတကယ်ယေရှုခရစ်နာမနဲ့ဆုတောင်းဆက်ကပ်နိုင်မှာဖြစ်ရရှိအာမင်